Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ tuition တွေကနေပြန်လည်ကြိုဆိုပါရစေ။ခုကငွေချင်းတွေကိုမျှဝေပေးသွားမှာကတော့ကျွန်တော်ဖုန်းထဲမှာအရင်အသုံးဝင်တဲ့ software လေးတစ်ခုကိုမျှဝေပေးသွားမှာဖြစ်တယ်။အဲဒီ software နာမည်ကတော့ Don't touch my phone Who touch my phone ပဲဖြစ်တယ်။သူရဲ့အဓိပ္ပာယ်ကတော့ကျွန်တော်ရဲ့ဖုန်းကိုမထိပါနဲ့မကင်ပါနဲ့ဆိုတဲ့အဓိပ္ပာယ်ပဲရပါတယ်။ကျွန်တော်ရဲ့ဖုန်းတွေကိုဘယ်သူတွေကင်လဲပေါ့။ဒီ software လေးရဲ့အသုံးဝင်မှုကတော့ကျွန်တော်တို့ဒီခါလေးအိမ်မောကြားနေတဲ့အချိန်တွေပြီးတော့ညဘက်အခါတွေမှာကိုယ့်ရဲ့ဖုန်းကိုတရားဥကကိုင်လာသည်ဖြစ်စေဒါမှမဟုတ်ခိုးလာသည်ဖြစ်စေအဲ့ဒီအခါမှာဖုန်းကနေပြီးတော့အတန်မြည်မယ်အဲ့လိုလုပ်ထားလို့ရတဲ့ software ပဲဖြစ်တယ်ဒီ software ကိုကျွန်တော်တို့ဒီ Play Store မှာလည်း download ယူနိုင်ပါတယ် Play Store မှာ download ယူနိုင်ရပြီးလို့ရှိရင်တခြားဒီ browse တွေမှာလည်း download ယူအသုံးပြုလို့ရပါတယ်ဒါဆိုရင်ဒီ software လေးရဲ့အသုံးဝင်ပုံကိုလေ့လာကြည့်လိုက်ကြအောင်ပါခင်ဗျာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe နှိပ်ပေးထားတဲ့တငယ်ချင်းတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ဒီ software ကိုကျွန်တော်ဖုန်းထဲမှာထည့်ဖို့အတွက် Play Store ကိုဝင်ပါ Play Store ရဲ့ဒီ search bar မှာ Don't touch my phone ဆိုပြီးရိုက်ရှာပါဒီမှာဒီ software ပေါ်လာပါပြီဒီ software ကိုကျွန်တော်ဒီအောက်မှာ install တစ်ချက်လုပ်ပါသူရဲ့ file size ကတော့ 7.68 MB ပဲရှိပါတယ်ဒါဆိုရင်ဒီ software ကို download ပြီးတော့ဆိုတာနဲ့ open ကိုတစ်ချက်ဖွင့်လိုက်ပါကျွန်တော် open ကိုဖွင့်ပြီးဆိုတာနဲ့ကျွန်တော်ဒီမှာဒီ software ကိုကျွန်တော်တို့အသက်သွင်းရပါမယ်ဒီ software အလုပ်လုပ်လို့ရအောင်ပေါ့နော်ဒီမှာ next ကိုတော့ပါဒီအောက်က next ကိုတော့ပါထပ်ပြီးတော့ကျွန်တော်တို့ next ကိုတော့ပါပြီးလို့ရှိရင်လည်းနောက်ထပ် next ကိုတော့ပါကျွန်တော်တို့ next ကိုနှိပ်ပြီးလိုက်တာနဲ့ဒီတိုင်းလည်းပေါ်လာပါမယ်ဒီမှာအောက်မှာဒီမှာ custom alarm ပါမယ်ပိန်ကုတ်ပါမယ် charging alarm ပါမယ် setting ပါမယ်ကျွန်တော်တို့ပထမဆုံး setting ကိုတစ်ချက်ဝင်ကြည့်ပါမယ်ကျွန်တော်ကြော်ညာလေးတွေကိုပြန်ပိတ်လိုက်မယ် setting ဘိုင်းမှာလည်းကျွန်တော်တို့ဘာတွေလုပ်လို့ရလဲဆိုတော့ဆက်ပိန်ကုတ်ကျွန်တော်တို့ပိန်ကုတ်ထည့်လို့ရမယ်ကျွန်တော်ပိန်ကုတ်ထည့်လို့ရတယ်နောက်တစ်ခုက finger print ကျွန်တော်တို့ဒီလက်ပွေရနဲ့လည်းကျွန်တော်တို့ဖွင့်လို့ရအောင်လုပ်လို့ရတယ်နံပါတ်3က charging disconnected alarm ကျွန်တော်တို့အားသွင်းတဲ့အချိန်မှာအားသွင်းကြိုးကိုဖြုတ်လိုက်လို့ရှိရင်လည်းကျွန်တော်တို့ alarm မိအောင်လုပ်ထားလို့ရတယ်ပေါ့ဒီမှာ customization ဒီမှာ plugging flash on alarm ကျွန်တော်တို့မီးလင်းအောင်လဲကျွန်တော်တို့ alarm တွေလုပ်ထားလို့ရတယ်ပြီးတော့တုံခါအောင်လဲလုပ်ထားလို့ရတယ်ဒီမှာ alarm daily ဟုတ်ပြီကျွန်တော်တို့ပထမဆုံး custom alarm ကိုတစ်ချက်နှိပ်ပါကြော်ညာဝင်လာရင် close ကိုတစ်ချက်ပြန်ပိတ်ပါအပေါ်ဆုံးမှာ default alarm ကိုနှိပ်ပြီးတော့ကျွန်တော် allow ပေးမယ်ပေးပြီးလို့ရှိရင်ကျွန်တော်တို့ select from ringtone sound ကိုတစ်ချက်နှိပ်မယ်ဒီနေရာမှာကျွန်တော်တို့ထားခြင်းတဲ့ကျွန်တော်တို့ ringtone ကို
ကျွန်တော်တို့ထားခြင်းတဲ့အသံတစ်ခုခုကိုဒီမှာရွေးပြီးတော့ကျွန်တော်တို့ OK ကိုနှိပ်ပေးလိုက်အောင်ပဲနောက်တစ်ခုက select from notification sound ကိုနှိပ်မယ်ဒီမှာလဲကျွန်တော်တို့ကြိုက်တဲ့အသံတွေကိုရွေးပြီးတော့ OK ကိုနှိပ်လိုက်ပါနောက်တစ်ခုကတော့ select custom alarm ကို alarm ပါ select custom alarm မှာလဲကျွန်တော်တို့ရဲ့ဒီ file တွေကိုနှိပ်ပြီးတော့ file ထဲမှာလောလောဆယ် file ထဲမှာရှိတဲ့ကျွန်တော်တို့ဒီတရှင်းပဲဖြစ်ဖြစ်ပေါ့အဲ့ထဲကကျွန်တော်တို့တစ်ခုခုရွေးပြီးတော့ခုနလိုမျိုး OK ကိုနှိပ်ပေးလိုက်အောင်ပါကျွန်တော်တို့ ပိန်ကုတ်တစ်ခုထားမယ်ပိန်ကုတ်ကကျွန်တော်တို့ဘာဖြစ်လို့ထားလဲဆိုတော့အဲ့ alarm ကိုပိတ်ဖို့အတွက်ကျွန်တော်တို့ပိန်ကုတ်တစ်ခုထားတာဖြစ်တယ်ပိန်ကုတ်ကကျွန်တော်တို့ဘယ်နှလုံးထားရမလဲဆိုတော့၄လုံးလောက်တော့ထားရမယ်ဟုတ်ပြီပိန်ကုတ်၄လုံးကိုမှတ်ရလွယ်အောင်ပေါ့အဲ့ဒီပိန်ကုတ်ကဘယ်နေရာမှာသုံးဝင်လဲဆိုတော့ alarm ကိုပြန်ပိတ်လို့ရတဲ့တစ်ချက်ပေါ့ပိန်ကုတ်၄လုံးထည့်ပြီးဆိုတာနဲ့ဒီမှာများလေး Alibaba.com B2B trade app. Discover all that we offer. ကြော်ညာတွေဝင်လာရင်အပေါ်ကဒီ check ရှေ့ခက်လေးကိုနှိပ်လိုက်မယ်ဒီလိုအနီရောင်ပေါ်ပြီဆိုရင်သူက active ဖြစ်ပြီပေါ့နောက်တစ်ခုက charger ဟုတ်ပြီဒီလိုအနီရောင်ပေါ်နေပြီဆိုရင်တော့ရပြီပေါ့ဒီမှာ charger ကလည်းဖုန်းအားသွင်းပြီးလို့ရှိရင် charging ကိုနှုတ်လိုက်တာနဲ့သူအလံထမိမှာဖြစ်တယ်အဲ့ဒီခါမြည်တဲ့အခါမှာကျွန်တော်တို့ဘယ်ဟာနဲ့ပိတ်ရမလဲဆိုတော့ခုနထည့်လိုက်တဲ့ဒီပင်ကုတ်လေးလုံးနဲ့ပြန်ပိတ်ရမယ်ဒီမှာ star ကိုတစ်ချက်နှိပ်ကြည့်ပါမယ် star ကကျွန်တော်တို့ဒီမှာကျွန်တော်တို့ခုနကျွန်တော်တို့နှိပ်လိုက်တာနဲ့3စက္ကန့်ပေါ်လာပြီเนาะ3စက္ကန့်ပေါ်လာပြီပေါ်ပြီးလို့ရှိရင်ဒီမှာ stop ကိုပြပြီကျွန်တော်တို့ဒီ stop ကိုပြန်ပိတ်ဖို့အတွက်ဒီနေမှာပိန်ကုတ်လေးလုံးထည့်ရပါမယ်ဒါပါပဲပြန်ပြီးတော့ကျွန်တော်ပြန်ပြမယ်ကျွန်တော်တို့သူများတွေကင်လို့ရှိရင်ဒီလိုမျိုးအလန်းမီမှာပေါ့နော်ပြန်ပြီးကျွန်တော် star ကိုနှိပ်ပြီးတော့ကျွန်တော်တို့တကယ်လို့အဲ့ခါနေပဲဖြစ်ဖြစ်ဒီနေပဲဖြစ်ဖြစ်ပေါ့ဒီ star ကိုသာနှိပ်ထားလိုက်ပါဒါဆိုရင်တရားရောက်လာကင်သည်ဖြစ်စေတရားရောက်လာခိုးသည်ဖြစ်စေဖုန်းကသူ့လိုထပ်မိမှာဖြစ်တယ်အဲ့မိတဲ့အခါမှာအဲ့မိတဲ့အတန်ကိုပိတ်ဖို့အတွက်ကျွန်တော်တို့ဒီပိန်ကုတ်မရှိလို့ရှိရင်ပိတ်လို့မရပါဘူးအဲ့ပိန်ကုတ်တိမှသာလျှင်ပိတ်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ software ရဲ့အသုံးဝင်မှုကိုငွေရှင်တွေအားလုံးနားလည်မယ်လို့မျှော်လင့်ပါတယ်ဒီ software ရဲ့ link ကိုလည်းကျွန်တော်ဒီ video file အောက်မှာရှာပေးထားမှာဖြစ်ပါတယ်ဒီလိုကြော်ညာတွေဝင်လာရင်တော့ကျွန်တော်တို့ဒီအပေါ်ကဟာနဲ့ပိတ်လိုက်ပါ